တဘာဝအတိုင်းငှက်နဲ့တူတဲ့ပန်းများနံပါတ်1ငှက်စိမ်းပန်းတွေ့ရတိုင်းပဲဒီပန်းပုံစံကငှက်လေးပြက်နေတဲ့ပုံစံနဲ့တူတယ်အဲ့ငှက်ကလည်းအပြင်မှာတကယ်ရှိရဗျအားလုံးသိပြီးသားဖြစ်တဲ့ငှက်ပတုံးဖြစ်ပါတယ်ငှက်ပတုံးနဲ့ဒီပန်းတွေကတော်တော်လေးကိုဆင်တူတယ်ဗျခေါင်းပုံစံတွေကတောင်မန်တွေကခန္ဓာကိုယ်အနေထားတွေကိုတော်တော်လေးကိုဆင်တူတာကိုတွေ့ရှိရပါတယ်အဲ့အချိန်မှာကျွန်တော်မေကိုတစ်ခုမေးစားရှိတယ်ဗျဘဒုကို copy ရလဲငှက်ပတုံးကပန်းကို copy ရလားပန်းကငှက်ပတုံးကို copy ရလားဒါကတော့လုံးဝလှုပ်ဝက်စမ်းချင်ရဲ့ကိစ္စတစ်ခုပါနံပါတ်2ကြက်တူရွေးပန်းဒီပန်းရဲ့ခေါင်းပုံစံကကြက်တူရွေးနဲ့တော်တော်လေးကိုဆင်တူတယ်ဗျမသိလို့ရှိရင်ကြက်တူရွေးကအဲ့အပင်သားကိုကပ်ပြီးတော့ပြန်နေတဲ့ပုံစံနဲ့တော်တော်လေးကိုဆင်တူတာကိုတွေ့ရှိရတယ်ဒီပန်းကမြန်မာနိုင်ငံမှာရှိတယ်လို့သိရှိရပါတယ်ပို့ပြီးတော့တိကျစွာပြောမယ်ဆိုလို့ရှိရင်ချမ်းပြည်နယ်တောင်ကြီးမြို့မှာရှိတယ်လို့သိရှိရပါတယ်ပြတခြားနေရာမှာရှိလားမရှိလားဆိုတော့ကျွန်တော်ကိုကွန်မန့်မှာဝင်ရောက်ပြောဆိုပေးပါဗျနံပါတ်3 Yulan Magnolia ဒီပန်းလေးကတော်တော်လေးကိုရင်သက်ရှုမောဝယ်ကောင်းတဲ့ပန်းလေးဖြစ်ပါတယ်ဗျကြည့်ပါဦးမသိလို့ရှိရင်ငှက်ပေါက်လေးတွေကတစ်ကိုင်းပေါ်မှာနားတဲ့ပုံစံလေးဖြစ်နေတယ်ပြီးတော့သူတို့ရဲ့အနောက်ဘက်မှာအမွှေးဝါပုံစံပွင့်ဖက်လေးတွေရှိတယ်ဗျအဲ့ဒါကသူတို့ကိုငှက်တွေနဲ့တော်တော်လေးကိုတူစေပါတယ်ဒီပန်းတွေကတရုတ်ပြည်မှာရှိတယ်လို့သိရှိရပါတယ်လွန်ခဲ့တဲ့နှစ်ပေါင်း1400တဲကစိုက်ပျိုးကြပြီးတော့တဲ့ဘာသာရေးဆိုင်ရာဖျားเจ้าတွေဒီဗုဒ္ဓဘာသာဖျားเจ้าတွေကျောင်းဝင်နေမှာစိုက်ပျိုးကြတယ်လို့သိရှိရပါတယ်တရုတ်တွေရဲ့ Asian knowledge ကိုသူတို့သွားရှော့လို့မရဘူးဗျနံပါတ်4ဘဲပြန်တစ်ခွဒီပန်းလေးကတော်တော်လေးကိုချစ်စရာကောင်းတယ်ဗျဘဲနင်ညူပေါက်လေးတွေကပြန်တဲ့ပုံစံလေးဖြစ်နေရဲ့တော်တော်လေးကိုအသေးအားစာကောင်းပြီးတော့ချစ်စရာကောင်းပါတယ်ဗျဒီဘဲပြန်ပန်းလေးတွေကအော်စတြေးလျနိုင်ငံရဲ့ AS data မှာရှိတယ်လို့သိရှိရတယ်စောနာကငှက်စိမ်းပန်းတွေကကြတော့အော်စတြေးလျနိုင်ငံရဲ့အပူပိုင်း data မှာရှိတယ်လို့သိရှိရပါတယ်ဗျတကယ်လို့မြန်မာနိုင်ငံမှာငှက်နဲ့တူတဲ့ပန်းလေးတွေရှိသေးရဲ့တခြားသောငှက်နဲ့တူတဲ့ပန်းလေးတွေရှိရဆိုလို့ရှိရင်ကိုယ့်မှာဝင်ရောက်ပြောဆိုပြပါဗျအားလုံးကိုကျေးဇူးတင်ပါတယ်